เนาะကျွန်တော်ပြန်လဲစုံစည်းရအတွက်ချင်းမွန်လို့နင်းညက်နေမှာကျွန်တော်နှုတ်ဘွက်တော်တစ်ခုနဲ့အတူတူဆင်ကျင်မှာဖြစ်တယ်ကျွန်တော်ပြန်လာတဲ့ဒီလမ်းပေါ်မှာเนาะလမ်းခီးပေါ်မှာဒီအကြောင်းအရာလေးကိုဆင်ကျင်လာမိခဲ့တယ်မိရင်နဲ့တင်းတင်းညက်နေမှာအတူတူမှာရှိတယ်မိသားစုနဲ့အတူတူပြန်လဲပြီးတော့စဉ်းစားမှာဖြစ်တယ်နောက်ကပောင်းချန်ခန်းကြီး7နဲ့ကပောင်းချန်ခန်းကြီး22မှာပါတဲ့အဖြစ်အပျက်နှစ်ခုပေါ်မှာအခြေခံပြီးတော့နင်းညက်နေကျွန်တော်နှုတ်ဘွက်တော်နဲ့အတူတူစဉ်းစားဆင်ကျင်မှာဖြစ်တယ်ပောင်းချန်ခန်းကြီး7ကိုကျွန်တော်အားလုံးသိတယ်အာဗြဟံဘုရားတော်ရဲ့ရှင်မှာအာဗြံပဲရှိတယ်အာဗြံမင်းရဲ့ဆွေမျိုးပေါက်ဖို့ခြင်းနဲ့ကထွက်လာပြီးတော့ငါပြလက်တန်းသောပြည်ကိုသွားပါလို့တော့ဒီနေ့ဖခင်ကပြောတယ်ဇာသုကပောက်ချန်ခန်းကြီး7မှာဖခင်ကအာဗြံဆွဲလူကိုငါပြလက်တန်းသောပြည်ကိုသွားပါလို့ပြောပါတယ်ကပောက်ချန်ခန်းကြီး22ရောက်လာတဲ့အခါမှာအာဗြဟံကိုငါပြလက်တန်းသောတောင်လို့ပြောပါတယ်အဲတော့7မှာငါပြလက်တန်းသောပြည်22ရောက်လာတဲ့အခါမှာငါပြလက်တန်းသောတောင်အဲတော့ပြလက်တန်းသောပြည်နဲ့ပြလက်တန်းသောတောင်ဆိုတဲ့အရာကစာပြောခေါ်ထုတ်လာတဲ့ကဘယ်ပြည်လဲဆိုတာလဲအာဗြံကိုမပြောခဲ့ဘူး။ငါပြမယ်မင်းတွေ့ရင်မင်းသိမယ်ဆိုတဲ့အနေထားတစ်ခုနဲ့အာဗြံကိုခေါ်ခဲ့တယ်။မင်းဆွေမျိုးပေါက်ဖော်တဲ့ကတော့ထွက်လာပြီးတော့တော့ဒီနေ့မင်းကငါလူမျိုးကြီးဖြစ်စေမယ်။တော့မင်းနာမောင်ကကြီးမြတ်စေမယ်ဆိုတဲ့ဂတိတော်နဲ့ရှင်ပြီးတော့အာဗြံဆွဲလူကိုဘုရားကရှိတဲ့နေရာတွေကဆွဲထုတ်ခဲ့တာဖြစ်တယ်။ဒါပေမဲ့ကပောက်ချန်ခိုင်း22ကိုရောက်လာတဲ့ခါမှာတော့အာဗြဟံဆွဲလူရဲ့တူဒီသောအချက်ဆုံးသောအရာကိုအဲ့ဒီငါပြလက်တန်းသောတောင်ပေါ်မှာပူဇော်ဖို့အတွက်ဘုရားကတောင်းခံခဲ့တာဖြစ်တယ်။ဒါဆို7နဲ့20နှစ်ကြာထဲမှာကွာဟမှုတွေရှိသွားခဲ့တယ်။7နှစ်မှာခေါ်ရုံးကအာပြန်မင်းကငါပေးမယ်ဆိုတဲ့အရာနဲ့ခေါ်ခဲ့ပြီးတော့20နှစ်ရောက်တဲ့အခါမှာမင်းမှာရှိတဲ့အရာကိုငါကိုမင်းရှိတာမှမင်းရဲ့အချစ်ဆုံးမင်းရဲ့အကြိုက်ဆုံးမင်းရဲ့အတွေ့အတာဆုံးမင်းရဲ့အနှစ်သက်ဆုံးမင်းရဲ့ဘဝမင်းရဲ့မျှော်လင့်ချက်မင်းရဲ့စိတ်ကူးမင်းရဲ့ idea တနည်းအားဖြင့်မင်းရဲ့ everything ရှိသမျှဆိုရင် ASS ဆိုရင်သူ့ရဲ့တူတီသောအချစ်ဆုံးသောသားကိုငါကိုပေးပါလို့ဖခင်က20နှစ်မှာခေါ်တာဖြစ်တယ်။ဒါပေမဲ့ဘာကွာသွားလဲလို့မင်းငါပြက်လက်တဲ့သောပြည်နဲ့ငါပြက်လက်တဲ့သောတောင်ဆိုတာတွေ့ရတယ်။တောင်ဆိုသောအရာကအမြင့်ကိုကိုစားပြုတယ်။တောင်ဆိုသောအရာက higher ground ဖြစ်တယ်။တောင်ဆိုသောအရာကတနည်းအားဖြင့်ဘဝရဲ့အမြင့်ပိုင်းဖခင်ရဲ့ပြင်ဆင်ခြင်းအမြင့်ပိုင်းတခါတည်းကျွန်တော်ကအမြင့်အရဲ့ဆိုတဲ့အရာကိုစဉ်းစားတယ်။ဒါပေမဲ့ငါပြက်လက်တဲ့သောပြည်နဲ့ငါပြက်လက်တဲ့သောတောင်မှာကွာဟာချက်ကပါလဲလို့မင်းစတင်ခေါ်ဆောင်တော့ကတော့ငါမင်းကိုပေးမယ်ဆိုတဲ့အရာနဲ့ခေါ်ခဲ့ပြီးတော့20နှစ်ရောက်လာတဲ့အခါမှာမင်းမှာရှိတဲ့အရာအားလုံးကိုငါ့ကိုပေးပါဆိုတဲ့ပုံစံနဲ့ဘုရားကခေါ်ရဲဆိုတော့တွေ့ရတယ်။အဲ့တော့ဒီနေ့ညနေမှာကျွန်တော်ကဒီအပေါ်မှာအတူတူဆင်ခြင်ဖို့အတွက်ဖြစ်တယ်။ကျွန်တော်ရဲ့အသက်မှာ higher ground ဆိုတဲ့ next level ကိုကျွန်တော်ကရည်ရွယ်တယ်။အမြင်နဲ့ချုပ်ပြောတာဝိမြင့်သောကုန်းမြင့်ကိုဘုရားကပို့ဆောင်တယ်။တာဝိမြင့်သောအရာကိုဘုရားပို့ဆောင်တယ်။တာဝိမြင့်သောနေရာမှာဘုရားပြင်ဆင်တယ်။နော်တာဝိမြင့်သောနေရာမှာဘာရှိတယ်။တာဝိမြင့်သောနေရာမှာနော်ဒီနေ့ကျွန်တော်ရဲ့အသက်တာမှာနော်ဒီနေ့ရည်ရွယ်တယ်ဘုရားကိုဆုတောင်းတဲ့ခါမှာလည်းဘုရားတာဝိမြင့်သောနေရာကိုပို့ပါ။တာဝိမြင့်သောအရာဒီနေ့ခေတ်မှာပြင်ဆင်ပေးပါ။တခြားကျွန်တော်လောကရာအောင်ကျွန်တော်မပြောရင်တော့ဝိညာဉ်ရပိုင်းထဲမှာကျွန်တော်ကတာဝိမြင့်သောအရာကိုကျွန်တော်ကအိမ်လုပ်တယ်မျောလင့်နေရည်ရွယ်တာဖြစ်တယ်အဲ့တော့ဒီတာဝိမြင့်သောနေရာထဲမှာကျွန်တော်ထားခဲ့ရတဲ့အရာရှိတယ်ယူသွားတဲ့အရာရှိတယ်နော်ဒီနေ့ထွက်လာတော့ကခေါ်လာတဲ့အရာရှိတယ်မဖြစ်မနေဖယ်လိုက်ရတဲ့ရှိရဆရာကိုဒီနေ့ညနေမှာအတူတူစဉ်းစားဆင်ခြင်မှာဖြစ်တယ်ရှေးဥသောကောင်းချန်ခိုင်းစနစ်ကိုနော်ကျွန်တော်အများနဲ့ဖတ်နေကြဖြစ်တယ်ဒါပေမဲ့အတူတူကပြန်လည်ပြီးနော်ဒီနေ့ညနေမှာပြန်လည်ဆင်ခြင်အောင်ကပောက်ချန်ခိုင်းစနစ်အငယ်တက်မှာထာဝရဖျားသည်လေအာဗြံကိုခေါ်ရမူ၍သင်ဤပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလေငါပြလက်တန်သောပြည်သို့သွားလော့ငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်နာမကိုကြီးမြတ်စေမည်သင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်သင်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်သင်ကိုချိန်ဆသောသူကိုငါချိန်ဆမည်သင်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရလိမ့်မည်ဟုမိန့်တော်မူ၏ထိုသို့ထာဝရဘုရားမိန့်တော်မူသည့်တိုင်အာဗြံထွက်သွား၍လောတလည်းလိုက်လေ၏အာဗြံသည်ခါနမျိုးမှထွက်သောအခါအသက်85နှစ်ရှိ၍အာဗြံသည်မယားစာ၍အကိုဤသားလောတဥစ္စာရသမျက်၎င်းခါယံမျိုး၌ရသောလူကိုယူပြီးလင်ခါနန်ပြည်သို့ရောက်ခြင်းကထွက်သွား၍ထိုပြည်သို့ရောက်ကြ၏ဘုရားစပြီးခေါ်တဲ့ခါမှာငါပြလက်တန်သောပြည်ကိုသွားပါလို့ထုတ်ဆောင်တဲ့ခါမှာအာဗြံရဲ့အသက်တာထဲမှာထွက်လာပါလို့ပြောပေမဲ့လောတဆိုတဲ့အရာကိုသူကခေါ်ဆောင်သွားသေးတယ်။ယူသွားတယ်။ဖခင်ရဲ့အကြံစီဖခင်ရဲ့ရည်ရွယ်ချက်ဖခင်ရဲ့ပြင်ဆင်ခြင်းနဲ့အာပြန်ဆွဲလူကိုဖခင်ကဆွဲထုတ်ခေါ်တာဖြစ်။မယုံကြည်သူတရားဖြင့်တေရက်ဖခင်ကိုကိုးကွယ်နေတဲ့အတိုင်းဝိုင်းပတ်ဝန်းကျင်တွေကလက်ထဲအိတ်ထဲကဖခင်ကိုထုတ်ပြီးတော့ပူဇော်ပြီးပြန်ထုတ်အိတ်ထဲပြန်ထည့်တော့အိတ်ထဲကဖခင်ကိုကိုးကွယ်တဲ့အခြေအနေတွေကနေအာပြန်ဆွဲလူတယောက်ကိုဖခင်ကဆွဲထုတ်ခေါ်ယူတာဖြစ်။အဲ့ဒီချိန်မှာဖခင်ဘာလဲဆိုတာသူတိတိကျကျမသိသေးဘူး။
ဖျားနဲ့ရင်းနှင်းမှုအတိုင်းတာအကျယ်ဝန်းတလောက်ကျွမ်းဝင်မှုမရှိသေးဘူးသူကိုဖြစ်စေမယ်ဆွဲဂရီးတစ်ခုသူကြားတယ်ဒါပေမဲ့အဲ့ဂရီးထဲမှာ तू ဘာလုပ်ရင်ကောင်းမလဲဘယ်အရာကအရေးကြီးဆို तू ဘဝမှာတွေ့တာခင်မင်တဲ့အရာ तू ဘဝမှာ तू မျော်လင့်တဲ့အရာ तू ဘဝမှာ तू နှစ်သက်တဲ့အရာတနည်းအားဖြင့်လွယ်လွယ်ကူကူပြန် तू ချစ်တဲ့လောတာကို तू ခေါ်ဆောင်သွားတယ်ဒါပေမဲ့အဲ့လောတာနဲ့အာပြန်နဲ့မခွာမချင်းဖျားဟာအာပြန်ကိုစကားဆက်မပြောဆိုတော့ကျွန်တော်သိအဲ့တော့ဘဝမှာလောတာရှိနေသမျှကာလပတ်လုံးဖုရားကမပြောဘဲနဲ့အာပြန်နဲ့လောတာခွာပြီးတဲ့အခါကျမှအာပြန်ကိုဖုရားကစကားဆက်ပြောတယ်။အာပြန်ကိုနောက်ထပ်တစ်ဆင့်ကိုဖုရားကဆက်ပြီးပို့ဆောင်တယ်။နောက်ထပ်တစ်နေရာကိုဖုရားကရွှေ့လျားစီတယ်။နောက်ထပ်ပုံစံတစ်မျိုးနဲ့အာပြန်ကိုစကားပြောတာဖြစ်တယ်။ဒါပေမဲ့စထွက်လာတော့ကမင်းလာပေးပါလို့ပြောတာမဟုတ်ဘဲနဲ့မင်းကငါပေးမယ်။မင်းကဖြစ်စင်မယ်ဆိုတဲ့စကားနဲ့စပြီးတော့ခေါ်ခဲ့တာဖြစ်တယ်။ဒါဆက်နေမှာခေါ်ခဲ့ပြီးကျွန်တော်စောစောကဖတ်တဲ့20နှစ်ကိုရောက်လာတဲ့ခါမှာတစ်ချက်လေးကျွန်တော်ပြန်ဖတ်ချင်ပါတယ်။အငယ်20နှစ်မှာထို့နောက်ဖိယသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကကျွန်ုပ်ရှိပါ၏ဟုလျှောက်လင်သင်သည်အလွန်ချစ်သောတယောက်ချစ်သောသားအိဆက်ကိုယူ၍မောရိပြည်သို့သွားလော့ငါပြတ်လက်တတ်သောတောင်ပေါ်မှာသူ့ကိုမင်းရှုအားယစ်ပြု၍ပူဇော်လော့ဟုမိန့်တော်မူ၏။ငါပြတ်လက်တတ်သောတောင်လို့ပြောလာတဲ့ခါမှာတနည်းအားဖြင့်ကျွန်တော်ကအမြင့်ကုန်းကိုတက်တဲ့ခါမှာဖခင်ကပေးမယ်လို့မခေါ်တော့ပေးပါလို့ခေါ်လာတာဖြစ်တယ်။ဒီနေ့အသက်တာရဲ့ရင့်ကျက်မှုအပိုင်းထဲမှာကျွန်တော်ရဲ့စဉ်းစားတော့ဒီနေ့အသက်တာထက်လူကြီးနဲ့ကလေးနဲ့ကွာဟမှုကဘာလဲဆိုရင်ကလေးကလူချင်းနဲ့ပေးပါလို့ပြောတယ်။လူကြီးကပေးမယ်ဆိုတဲ့အရာနဲ့သူကစဉ်းစားတာဖြစ်တယ်။ကလေးကတော့လိုချင်တာပဲဒါပဲမုံလိုချင်တယ်အယုတ်လိုချင်တယ်ဒါပဲကျွန်တော်ကလေးနဲ့ဈေးသွားပွင့်အားလုံးသိတယ်ဒါပဲသူကလိုချင်တယ်ဆိုတော့သူနဲ့အတူတူသွားတဲ့လူကြီးကအဖေအမေကပေးရတယ်တခါတည်းမှာကိုလိုချင်တဲ့ဟာထက်တော့အော် तू ကဒါလိုချင်တယ်ကိုလိုချင်တာကိုဖယ်ပြီးတော့ तू လိုချင်တာကိုပေးရဒါဆိုရင်လောကရဲ့အသက်အရွယ်ရဲ့နော်ရင့်ကျက်ကြီးထွမှုအပိုင်းဟာနော်ဒီနေ့အလွယ်အဆုံးစဉ်းစားရင်ယူမယ်ဆိုတဲ့အရာနဲ့ပေးမယ်ဆိုတဲ့အရာပေါ်မှာလောကလူရဲ့အသက်ကြီးဝင်ခြင်းပမာဏဟာကွာခြားလို့ဝိညာဉ်ရထဲမှာလည်းကျွန်တော်ကွာခြားတယ်။တောင်ဆိုတဲ့အမြင့်ကိုကျွန်တော်ကစဉ်းစားတဲ့အခါမှာတောင်ဆိုတဲ့အမြင့်ဆိုရဲနော်ဒီနေ့ higher ground ကျွန်တော်စဉ်းစားလာတဲ့အခါမှာယူမယ်ဆိုတဲ့အရာထက်ဖះတောင်းတဲ့အရာကိုအကုန်ပေးမယ်ဆိုတဲ့ပြင်ဆင်မှုမျိုးကိုဖះကရည်ရွယ်တာဖြစ်တယ်။ဒါပေမဲ့ဘာကြောင့်တောင်းတယ်လဲဆိုတဲ့အရာကနောက်ပိုင်းမှာကဏ္ဍရှိပြီမဲ့ဒီနေ့အာပြန်ကို20နှစ်မှာခေါ်တဲ့အခေါ်ကမင်းကိုပေးမယ်ဆိုရင်မခေါ်တော့ပေးပါဆိုရင်ခေါ်လာတာဖြစ်တယ်။ဘာကွာသွားလဲလို့မင်းပေးမယ်လို့ခေါ်တုန်းကတော့အာပြန်ဆွဲလူကမပြတ်သားခဲ့ဘူး။လောတာကိုခေါ်သွားတယ်တို့လိုတွဲလောင်းတဲ့အသက်တာထဲမှာတခါရံဖြစ်ရတာတွေနွားចောင်းသားတွေသိုးចောင်းသားတွေညင်းပွားတွေမင်းအရှိသွားရင်ငါနောက်သွားမဆွဲခွဲရတဲ့ခန္ဓာကြီးရှိခဲ့တယ်။တနည်းအားဖြင့်ဘာကိုမြင်ရလဲလို့မင်းပေးမယ်ဆိုတဲ့နော် life မှာအဲ့ဒီခေါ်တဲ့ခေါ်တုန်းကတော့လောတာပါပြီမဲ့မင်းငါကိုပေးပါလို့ပြောတဲ့ခေါ်တန်နဲ့ရောက်တဲ့ခါမှာအာပြန်ဟန်ဟာပြတ်သားသွားပြီအဲ့ဒီအရာကိုငါပြလက်တန်တော့တောင်းလို့ခေါ်တယ်အခန်းကြီးနော်ဆန်းနေတဲ့အခန်းကြီး20နှစ်ဆိုရဲနော်ကာလအပိုင်းခြားတစ်ခုထဲမှာအာပြန်ရဲ့ဖြတ်သန်းကြော်လွှားခဲ့ရတဲ့အရာတွေမှာဒီအရာအတွက်သူဟာ ready ဖြစ်လာတယ်ချစ်သောညီကိုမောင်ဒီကနေ့ကျွန်တော်တို့ကိုဖခင်ကတာ၍မြင့်သောကုန်းမြင့်ပေါ်ကိုသွားလာစေခြင်းตาวิ่งမြင့်တော့ငါပြက်လက်တန်သောပြည်ဆိုတဲ့အရာကိုကျွန်တော်တို့ကိုထွက်စီခဲ့ပြီးရင်တနည်းအားဖြင့်ငါပြက်လက်တန်သောတောင်ဆိုတဲ့အရာကိုဖခင်ကရည်ဝဲထားတယ်။ဘာကိုပုံဆောင်လဲလို့မင်းလောကထဲမှာဇာတိထဲမှာအပြစ်ထဲမှာရှိနေတဲ့ကျွန်တော်တို့ကိုဖခင်ကရွေးနှုတ်ခဲ့တယ်၊ကယ်ထုတ်ခဲ့တယ်၊ဆွဲခေါ်ခဲ့တယ်။တနည်းအားဖြင့်လွယ်လွယ်ကူပြောရင်ကယ်တင်ခြင်းကျွန်တော်ကိုပေးခဲ့တယ်ဖခင်က။ကယ်တင်ခြင်းဆိုသောအရာနဲ့ကျွန်တော်ရဲ့အသက်တာမှာဖခင်ကဆွဲခေါ်ခဲ့တယ်။အဲ့ဒီပြီးတဲ့ခါမှာကျွန်တော်တို့ဖခင်ကဘာလုပ်ပေးလဲဆိုရင်လက်ချက်ပေးတယ်။ဘာကြောင့်လဲဆိုရင် तू ပြက်လက်တက်နဲ့တောင်းဆိုတာရှိသေးတယ်။ higher ground တာ၍မြင့်သောကုန်းမြင့်ပေါ်မှာကျွန်တော်တို့ကိုမင်းရှိတဲ့အရာအားလုံးပေးမလား။ကိုလက်ဝါးကတိုင်းကိုထမ်းပြီးတော့အဲ့ဒီကုန်းကိုတက်လာမလားဆိုတဲ့ခေါ်တန်နဲ့ဖခင်ကရည်ရွယ်ပြင်ဆင်ထားပေးတာဖြစ်တယ်။အသက်လွတ်လာရုံမကအသက်နဲ့ပြည့်စုံသောဖခင်ရဲ့ရည်ရွယ်ပြင်ဆင်ထားတဲ့သက်တည်မှတ်ကြောက်ထူဖို့အတွက်ဖခင်ရဲ့ခေါ်တံဖြစ်တယ်။အဲ့ဒီခေါ်တံအတွက်ကာလအပိုင်းခြားတစ်ခုထဲမှာကျွန်တော်ရဲ့အသက်တာတွေကိုပြင်ဆင်နေတာဖြစ်တယ်။ငါပြတ်လက်တဲ့သောပြီးဆိုတဲ့ကိစ္စမှာတော့ကျွန်တော်ကတစ်ခါတည်းမှာ
တော့မလွယ်ကူတဲ့ကိစ္စမှာငါပြတ်လန့်တော့တောင်းလို့ကျွန်တော်ပြောတဲ့ခါမှာကျွန်တော်အသက်ထဲမှာပို့မလွယ်တော့ဒါပေမဲ့အဲ့ဒီအတွက်ပြင်ဆင်တော့အရာကဘာလုပ်လဲလို့မင်းဖျားပဲဖြစ်ငါပြတ်လန့်တော့တောင်းကိုမင်းထွက်လာခဲ့ပါမင်းရဲ့အချက်ဆုံးတော့တူးတော့သားကိုပေးပါဆိုတဲ့သဘောကတနည်းအားဖြင့်ကျွန်တော်တို့မှာရှိတဲ့အရာအားလုံးကိုဖျားကပြန်တောင်းတာငါရှိသမျှအရာအားလုံးမင်းကိုပေးခဲ့ပြီးဆွဲထုတ်ခဲ့ပြီးခေါ်ထုတ်ခဲ့ပြီးယနေ့ရည်ရွယ်ထားတဲ့မြင့်သောတောင်ဆိုတာဒီနေ့ကျွန်တော်ရဲ့အသက်တမှာမြင့်သောအရာလို့ပြောလိုက်ကျွန်တော်ကသူများအပေါ်ရောက်တယ်ဆိုတဲ့အရာတစ်ခုပဲကျွန်တော်ကမြင်တယ်ဖျားအတွက်ကျွန်တော်ဆိုတော့ကိုရောတာဝင်းမြင့်သောကုန်းမြင့်ဆိုရင်ဘာလဲလို့မင်းကျွန်တော်က promotion ပဲစဉ်းစားတယ်တာဝင်းမြင့်သွားတာသူများတဲ့ count လုံးပို့သွားတာသူများတဲ့ပိုစင်ပြေသွားတာသူများတဲ့အောင်မြင်သွားတာသူများတဲ့နေရာရတာသူများတဲ့ချီးမြှောက်ခံရသူများတဲ့ချီးမွမ်းခံရတာအဲ့ဒီအရာကိုကျွန်တော်ကမြင့်တယ်လို့သတ်မှတ်တယ်ဒါပေမဲ့အာဗြဟံထွက်တာဝင်းမြင့်သောကုန်းဆိုတာတာဝင်းမြင့်သောပြည်နယ်မတူတော့ဘူးတာဝင်းမြင့်သောတောင်ဆိုတာခေါ်သံကိုကမတူတာပြီးမယ်ဆိုရဲခေါ်သံနဲ့ခေါ်တာမဟုတ်ပြီးပါဆိုရဲခေါ်သံနဲ့ခေါ်တာအဲ့ဒီအရာကိုတာဝင်းမြင့်သောကုန်းကအာဗြဟံထွက်ဖြစ်မင်းငါဖြစ်စင်ပဲဆိုတဲ့အရာနဲ့ခေါ်တဲ့အရာမဟုတ်ဘဲနဲ့မင်းမှာရှိတဲ့ everything ကိုငါကိုပေးပါဆိုတဲ့ခေါ်တဲ့အရာကအာဗြဟံအတွက်တာဝင်းမြင့်သောကုန်းမြင့်ဖြစ်တယ်။ဒီနေ့ခင်းတဲ့ကာလမှာကျွန်တော်တို့ definition ဖွင့်ထားတဲ့တာဝင်းမြင့်သောကုန်းမြင့်တော့မတူဘူး။ကျွန်တော်ဒီနေ့စဉ်းစားပြီးမျှော်လင့်တဲ့တာဝင်းမြင့်သောကုန်းမြင့်ဆိုတာပိုနီးသွားရင်ဖျားစီကပိုရဖို့အတွက်စဉ်းစားတာ။ပူပူအောင်မြင်သွားမယ်ပိုထိတ်ရောက်သွားမယ်အထွတ်အထိပ်ကိုရောက်မယ်ဒါပေမဲ့လူမီဒီကလူရဲ့အထုတ်ကိုရောက်တော့လဲအနတ္တတသက်ပဲထိတ်ကိုရောက်ရင်ကျွန်တော်ကပိုမြင့်သွားတယ်လို့ထင်တာဟာဒီလူတော့မြင့်သွားပြီဟာသူမြင့်သွားပြီဆိုလိုချင်တဲ့ဘောကသူက level တစ်ခုရောက်သွားလို့ခံစားဟာမဆိုးဘူးဝိညာဉ်ကမြင့်သွားတယ်ဟိုကမြင့်သွားတယ်ဒီကမြင့်သွားတယ်ဟာသူတို့ကတော့မြင့်သွားပြီသူတို့မြင့်သွားပြီသူတို့မြင့်သွားပြီဒါပေမဲ့အခုဒီနှုတ်ဘက်တော်ရဲ့မြင့်ခြင်းဆိုတဲ့အရာကပေးမယ်မဟုတ်ပေးပါနဲ့ခေါ်တာပေးပါနဲ့ခေါ်တဲ့အသက်တာမှာအာဗြဟံဘလို့ပြင်ဆင်လဲကျွန်တော်ဒါလေးနည်းနည်းဆက်ပြီးဖတ်ကြည့်အောင်အဲ့တော့ငယ်သုံးမှာမိရှွာယေကိုပူဇော်မင်းတော်မီအာဗြဟံဒီနည်းနည်းစောထား၍မြင်းကိုကုန်းနေတဲ့တီးပြင်းလေးမိမိသားအေးဇက်နဲ့ငယ်သားနှစ်ယောက်ကိုခေါ်၍ယေရှုစရာထင်းကိုခွဲပြီးမှဖျားခင်မိန်တော်မူရာအရက်တို့ထား၍ထသွားလေ၏အဲ့တော့ဘာတို့တွေ့လဲဆိုရင်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးအာဗြဟံတခွန်းမှမေးကုန်မထုတ်ဘာမှမပြောပါစကားတခုမှဖះကိုပြောတာမတွေ့ဘူးအငယ်နှစ်ဆုံးမှာเนาะတားကိုယူရင်မော်ရီပြည်သို့သွားလို့ငါပြလက်တတ်တော့တောင်းမှာသူ့ကိုမိရှွာရစ်ပူစလုံးမိန်တော်မူဤမိန်တော်မူဤနှစ်ပြီးတဲ့ခါမှာသုံးမှာအပြန်ထပြီးပြင်ဆင်ပါစကားမှမပြောတော့ဗာမိကိုမှမထုတ်တော့ဘယ်အကြောင်းပြချက်မှမရှိတော့ပြောပြီးတာနဲ့သူဟာအဲ့ဒီအရာအတွက်သူပြင်ဆင်နေတယ်ဒီနေ့ဒီမှာနည်းနည်းလေးဆက်ပြီးကြည့်တဲ့အခါမှာเนาะဘာကိုပြင်ဆင်လဲမြင်းမျိုးကိုကုန်းနေတင်ပြီးမိမိသားအေးဆက်ငယ်သားနှစ်ယောက်ခေါ်၍ယေရှုစရာထင်းကိုခွဲပြီးမှဖျားသခင်မင်းတော်မြောက်သွားလေ၏သုံးရက်မြောက်သောနေ့၌မျောကြည့်၍ထိုရက်ကိုအဝေးကမြင်လင်ငယ်သားနှစ်ယောက်တို့အားသင်တို့သည်ဤရက်၌မျိုးနှင့်အတူနေကြလော့ငါသည်သားနှင့်အတူထိုရက်သို့သွား၍ကိုးကွယ်ခြင်းကိုပြုအပ်ထိုအမှုပြီးမှသင်တို့စီကိုပြန်လာမည်ဟုဆိုလေ၏ထိုအခါယေရှုစရာထင်းကိုယူ၍သားအေးဆက်ပေါ်မှတင်ပြီးလင်မိနှင့်သားကိုမိမိလက်၌ကင်လျက်နှစ်ယောက်အတူသွားကြ၏စနစ်မှာထွက်လာတော့ကပါလာတဲ့အရာတွေနဲ့20နှစ်မှာတောင်ပေါ်ကိုသွားတဲ့ပါတယ်ပါသွားတဲ့အရာမတူတော့အများကြီးမပါသွားတော့အပူမတင်ရပြန်အပူမပါတော့အပေါ်မပြောဘူးအပေါ်မပါတော့တနည်းအားဖြင့်ဖျားတောင်းထားတဲ့အရာကိုပေးဖို့အတွက်ပြင်ဆင်သွားတာအပေါ်ဘလောက်မပါလဲလို့မင်းလူပေါ်တော့မပါတော့ငယ်သားနှစ်ယောက်နဲ့အတူတူသွားပြီမဲ့အဲ့ဒီတကယ်တံပေါ်တက်မှကြတော့ငယ်သားနှစ်ယောက်မပါတော့မင်းကြံခဲ့တော့မင်းတို့ဒီမှာပဲစောင့်နေငါတို့သွားပြီးဝတ်ပြုကိုးကွယ်မယ်ပြင်ပြန်လာလူပေါ်လည်းမပါဘူးပစ္စည်းအပေါ်လည်းမပါဘူးဝန်အပေါ်လည်းမပါဘူးကျွတ်ညကောဒီနေ့ဒီနှုတ်ဘွက်တော်လေးကိုနည်းနည်းခန်းစားစေချင်တယ်အပေါ်မပေါ့တာဝိမြင့်သောကုန်းပြင်ပေါ်မှာကျွန်တော်တို့ everything ကိုပေးဖို့အတွက်ရည်ရွယ်ပြင်ဆင်တဲ့ခီးမှာအပေါ်ပါလို့မရဒီလူပုံတယောက်အများကြီးမို့ဒီမှာနှစ်ယောက်ပဲအပေါ်ပါသွားရင်အင်းတယောက်ဟာတောင်ပေါ်မှာပြဿနာရှိတယ်အကယ်၍မြဲအာဗြဟံက
အေးဆက်ကိုကျိုးတုပ်ပြီးတော့ပြင်ဆင်ဖို့အတွက်ရစ်ပူစော်ဖို့အတွက်ပြင်ဆင်တဲ့အချိန်မှာဒီနှစ်ယောက်ဟာတားလိမ့်မယ်တားရင်တားမယ်မတားဝွင့်ရင်မတားရဲရင်လည်းသူ့စိတ်ထဲမှာဒီအရာပေါ်မှာဘလို့မှကျင်နဲ့ခံယူခံစားနိုင်မှာမဟုတ်ဘာကြောင့်လဲလို့မေးရင်ဒီအပေါ်မှာလုံမဲ့အရာတွေမနစ်တနည်းကမဖခင်ကကြိုတင်ပြင်ဆင်ထားတဲ့အရာမဟုတ်နှစ်ပေါင်းများစွာအာဗြဟံအထဲထဲမှာပြင်ဆင်ခဲ့ပြီးသားအရာဖြစ်တယ်စကားကတော့အခုမှပြောပြီးခေါ်လိုက်ပေမဲ့အဲ့ဒီစကားကို receive လုပ်နိုင်ဖို့အတွက်ဖခင်ဟာအာဗြဟံ life ထဲမှာနှစ်ပေါင်းများစွာပြင်ဆင်ခဲ့ပြီးဖြစ်တယ်ချစ်တော်ညီမဒီကနေ့ကျွန်တော်တို့ခါတည်းထင်တာဒီနေ့နှုတ်ဘတော်ကြားတော့ကျွန်တော်က respond လုပ်လိုက်တာဟာငါဒီနေ့ဒီနှုတ်ဘတော်ထိသွားမဟုတ်ဘူးအဲ့ဒီနှုတ်ဘတော်အဲ့ဒီနေ့မှာသင် response လုပ်နိုင်ဖို့အတွက်ရှေးမစွာကလေးကဖခင်ဟာသင်နဲ့ကျွန်တော်ရဲ့အသက်တာမှာကြိုတင်ပြင်ဆင်ခဲ့ရတယ်။ကျွန်တော်ထင်တာတော့ဒီနေ့တရားဟောပွဲမှာဒီနေ့ညနေ service မှာဒီနှုတ်ဘတော်နဲ့ဒီဆရာနဲ့တွေ့တဲ့ခါမှာသူဟောတဲ့တရားဟောချက်သူ့ဆရာလိုက်စကားဟာကျွန်တော်တွေကိုဒီလိုဝင်သွားပြီးဒီလိုခံစား receive ဖြစ်သွားတယ်ဆိုတာအဲ့ဒီနေ့မှာပဲဖြစ်တဲ့အရာမဟုတ်ဘူး။အဲ့ဒီနေ့မှာဟုတ်တယ်နှုတ်ဘတော်နဲ့အလုပ်လုပ်တယ်ဝင်ကျွန်တော်အလုပ်လုပ်တယ်သက်သေထူပေးတယ်မှန်တယ်ဒါပေမဲ့အဲ့ဒီအရာတွေနှစ်ပေါင်းများစွာဘုရားဟာကျွန်တော်တဲမှာပြင်ဆင်ထားတဲ့အရာရှိအခုအာဗြဟံက yes ကျွန်တော်တက်ပြီးတော့ပူဇော်ပါမယ်လို့သူဝန်ခံတိုင်ဖို့အတွက်သူ့ဘဝထဲမှာဖြတ်သန်းရတဲ့အရာရှိဒါပေမဲ့မနေ့တနေ့မှဒီခရီးစဉ်မှာအတူလိုက်လျှောက်လာတဲ့ဒီငယ်သားနှစ်ယောက်ဟာဒီအမှုအရာကိုဘယ်လိုနည်းနဲ့မှနားမလည်နိုင်ဘူးဘယ်လိုနည်းနဲ့မှဒီနေ့ဒီအပေါ်မှာတော့ဒီနေ့သဘောပေါက်နားလည်နိုင်ဖို့အတွက်ပြင်ဆင်ထားခြင်းမရှိအဲ့တော့စနစ်မှာတော့အပေါ်တွေခေါ်လာမိလို့မလိုအပ်တဲ့ဝန်တွေဖြစ်သွားတယ်မလိုအပ်တဲ့အရှုပ်တွေဖြစ်သွားတယ်မလိုအပ်တဲ့ဒုက္ခတွေဖြစ်သွားတယ်မလိုအပ်လိုက်တဲ့เนาะအပေါ်တွေဖြစ်သွားတဲ့ဟာကိုသဘောပေါက်သွားတဲ့အာဗြဟံက20နှစ်မှာအပေါ်မခေါ်တော့တောင်ပေါ်ကိုလိုတဲ့အရာနဲ့ပဲတက်သွားတယ်ထင်းပါတယ်မီးပါတယ်ဓာတ်ပါတယ်ရစ်ကောင်ပါတယ်အပူမပေါက်လူပုံလည်းမပေါက်သူဝန်ပုံလည်းမပေါက်ပစ္စည်းအပူလည်းမပေါက်လိုအပ်တဲ့အရာပဲယူသွားတယ်ဆိုတာတွေ့ရတယ်ဆန်းတဲ့မှာတော့ဖျားခေါ်တဲ့အပြင်လိုအပ်တဲ့အရာတဲ့ထက်ကိုသူကလိုမယ်ထင်တဲ့အရာပါယူသွားတာအဲ့ဒါလောတာပဲဒါပါရင်ပိုကောင်းမယ်ပိုပြည့်စုံမယ်ဆိုပြီးသူထင်တဲ့အရာယူသွားတာဖြစ်တယ်အဲ့တော့ချစ်တော်ညီကောဒီနေ့ကျွန်တော်ရဲ့ live ထဲမှာတော့ဒီနေ့ငါပြက်လွန်သောပြည်နဲ့ငါပြက်လွန်သောတောင်ဘာကွာချလာပြီလဲလို့မင်းကျွန်တော်ရဲ့ဘဝထဲမှာလေလိုအပ်တာပဲယူပြီးတော့ခยีသွားတတ်လိုက်ဘာသွားလောက်တာလဲလို့မင်းဒီမှာသွားကိုးကွယ်တယ်လို့ပြောတယ်ကိုးကွယ်ခြင်းတဲ့ကိုလိုအပ်တာပဲယူသွားတတ်ရင်ကျွန်တော်တို့ဒီတောင်ပေါ်သွားနေတာဖြစ်တယ်ကိုးကွယ်ခြင်းတဲ့ကိုမလိုအပ်တဲ့အပေါ်တွေယူသွားသေးရင်ကျွန်တော်တို့ဒီငါပြက်လွန်သောပြည်ကိုသွားရပဲရှိသေးတယ်ကိုကွယ်ခြင်းနဲ့ငါသွားကိုကွယ်မယ်ကိုကွယ်ခြင်းနဲ့အပူတွေယူသွားလို့မရဒါလေးယူသွားရင်တော့ကောင်းမှာပဲမလို့ချင်းဖះဟာကိုကွယ်ခြင်းနဲ့ပတ်သက်လာရင်အပူမတောင်းလို့တဲ့အရာပဲအတိအကျတောင်းတယ်အဲ့တော့ကျွန်တော်တခါတည်းမှာကိုကွယ်ခြင်းနဲ့မှဖះကိုပေးဆက်ခြင်းနဲ့မှအပူတွေပါသွားတယ်အဲ့ဒီအပူတွေမှာတခါဘာဖြစ်လဲဆိုရင်ကျွန်တော်ရဲ့စေတနာပါပါသေးတယ်ဒီလိုပြောလို့စေနာမထားနဲ့လို့မပြောဒီစကားကိုသေချာနားထောင်ပါစေနာမဟုတ်เนาะဒီနေ့ကျွန်တော်ချင်ကျွန်တော်တို့ရဲ့ဖြစ်ချင်တဲ့စိတ်ဆန္ဒစေတနာပါသွားတာအဲ့ဒီအရာကလောတာလိုပဲအပေါ်မှာရှုပ်သွားတယ်ဒီမှာနှစ်ယောက်လိုပဲသူတို့နားမလည်နိုင်တခါတည်းမှာကိုကိုွယ်ဒီကိုကိုွယ်ချင်ဟာပြတ်သားတယ်ဒီလောက်ပြတ်သားတဲ့ကိုကိုွယ်ချင်မျိုးမရှိတော့အချစ်ဆုံးသောတူရောသားကိုရစ်ပူစွာမဲ့ကိစ္စလောက်ပြတ်သားစရာကိုကိုွယ်ချင်မျိုးမရှိတော့တကယ်လို့ငယ်သားညောင်ဟာပါသွားရင်အဲ့ဒီအပူတွေကအဲ့ဒီအရာကို accept မလုပ်နိုင်ဘူးတခါတည်းမှာဖခင်ရဲ့ကိုးကွယ်ခြင်းဟာပြတ်သားပြီတဲ့အခါမှာကျွန်တော်တို့ထဲမှာရှိတဲ့ကျွန်တော်ရဲ့စန္ဒကျွန်တော်ရဲ့စေတနာက accept မလုပ်နိုင်ဘူးလက်မခံနိုင်ဘူးကျွန်တော်ကဘာလို့ကျွန်တော်ကဖြစ်ချင်တာကျွန်တော်ကလိုချင်တာဒီလိုလုပ်ချင်တာဒါပေမဲ့မဟုတ်ဘူးဖခင်ကဒါပဲလို့ပြောတဲ့အခါမှာကျွန်တော်သဘောမပေါက်ဘူးလက်မခံနိုင်ဘူးလက်မခံနိုင်ဘူးလက်မခံနိုင်ရှမရိမျိုးကအမျိုးသမီးရေတွင်းသားကအမျိုးသမီးယေရှုသွားစကားပြောတဲ့ချိန်မှာပထမပြောတဲ့ချိန်မှာသူ့နာမှာဘယ်သူမှမရှိတော့တပည့်တော်တွေကမုန်းဝဲခြင်းကမြို့တဲကိုသွားနေတယ်။အကယ်၍ပထမဦးဆုံးဆက်ဆပြောခြင်းအချိန်မှာအဲ့ဒီလူတွေရှိနေရင်အဲ့ဒီလူတွေဟာအဲ့ဒီအမျိုးသမီးကိုနားလည်ပေးနိုင်မှာမဟုတ်ကျွန်တော်ပြောရတယ်
accept မလုပ်နိုင်ဘူးတပားအမျိုးသမီးဖြစ်နေတယ်ဘဝပြတ်နေတဲ့အမျိုးသမီးဖြစ်နေတယ်သူ့ကိုလက်မခံနိုင်ဘူးသူတို့လက်ခံထားတဲ့သဘောသဘာဝသူတို့နားလည်ထားတဲ့အရာသူတို့လက်ခံထားတဲ့အရာသူတို့တွေးခေါ်ထားတဲ့အရာသူတို့စုပ်ကင်ထားတဲ့အရာကဒီအမျိုးသမီးကိုလက်ခံနိုင်မယ့်အခြေအနေမရှိအဲ့တော့တချို့ကိစ္စတွေမှာယေရှုကဘယ်သူမှမပါဘဲနဲ့သူတယောက်တည်းလုပ်ခဲ့တဲ့အရာဖြစ်တယ်။သူလက်ခံလိုမျိုးသူတို့လက်မခံနိုင်ဘူး။အဲ့ဒီအရာကအပိုးလို့ခေါ်တယ်။အဲ့ဒီအရာကဘယ်ထဲမှာဖြစ်လဲဆိုကျွန်တော်ရဲ့ဝိညာဉ်ရဲ့မှာဖြစ်တယ်။ဖျားလက်ခံလိုမျိုးကျွန်တော်ရဲ့အသက်တိုင်းမှာလက်မခံနိုင်တဲ့အရာတွေကိုကျွန်တော်ကထားခဲ့ရတယ်။အဲ့ဒါကိုယ်ကိုယ်ချင်းတို့သွားတာ။ဖျားတခါလေဖျားကအဲ့ဒီလူလက်ခံတာကျွန်တော်သိတယ်။ဒါပေမဲ့ကျွန်တော်စိတ်ကဘလို့မှလက်မခံနိုင်ဘူးအဲ့လူ။ဖျားချစ်တာကျွန်တော်သိတယ်ကျွန်တော်ဘလို့မှမချစ်နိုင်အဲ့ဒါအပူယူသွားလို့ခေါ်တယ်အဲ့တော့ကျွန်တော်ရဲ့ emotional attachment တွေကျွန်တော်ရဲ့ခံစားချက်တွေကျွန်တော်ကထားခဲ့ရဒီနေ့အခုဒီကပောက်ချက်20နှစ်ကိုဖတ်တဲ့ခါမှာ personal မဟုတ်ဘူးဒါဖျားရဲ့ business ဖြစ်တယ်စိတ်ခံစားချက်နဲ့လုပ်လို့မရဘူးဒီကိစ္စနှလုံးသားတုတ်ထိခြင်းနဲ့လုပ်လို့မရဒီ20နှစ်ကြီးကရှင်တဲ့ကခန်းစားချက်တွေနဲ့ဒီ20တဲ့ဟာအကောင့်ထဲပေါ်လို့မရကျွန်တော်ခုပြောနေတဲ့မြင့်သောပြလက်တန်သောတောင်ဆိုတဲ့အရာကိုကျွန်တော်တစ်ဖြည်းဖြည်းနှလုံးသားတော့မြင်လာဒီလိုပြောလို့အားလုံးဟာစက်ရုပ်လို့ခန်းစားချက်မဲ့เนาะဒီနေ့ရာဘာထုံးလို့လှုပ်ဖို့အတွက်ပြောနေတာမဟုတ်ဘဝမှာဖခင်ဟာကျွန်တော်တို့ကိုတာဝေးမြင့်သောကုန်းမြင့်ကိုခေါ်သွားပြီဆိုရင်ကျွန်တော်ရဲ့တခါတည်းမှာကျွန်တော်ရဲ့ attachment တွေကိုကျွန်တော်ကခြံထားခဲ့ရတယ်တက်စမလို့ပြောရခါမှာကျွန်တော်ရဲ့စိတ်ခံစားမှုကျွန်တော်ရဲ့အကြိုက်တွေကျွန်တော်ရဲ့နော်ဒီနေ့ဘယ်လိုပြောမလဲမျိုးရိုးဗီဇတွေကဖြစ်ချင်းတွေသွေးသားထဲမှာဖြစ်နေတဲ့ကျွန်တော်ရဲ့ DNA တွေကဖြစ်လာတဲ့ကျွန်တော်ရဲ့လူမျိုးရေးရာထုံးစံကဏ္ဍတွေကတခါတည်းမှာပြက်သားစွာကိုးကွယ်ခြင်းထဲမှာအကန့်ဖြစ်စေတယ်ဒီငယ်သားနှစ်ယောက်ဆိုတာတကယ်တော့အဲ့ဒီအရာပဲအာပြန်နဲ့ယင်းဤကျွမ်းဝင်တဲ့သူတွေဖြစ်တယ်ကျွန်တော်ဆိုလိုချင်တာကအပြင်အမအိမ်မွေးချံပေါက်လူတွေအများကြီးရှိတယ်အဲ့ဒီတဲမှာမှဒီနေ့လောက်ပဲခေါ်သွားတယ်ဆိုတဲ့အခါမှာဒီလူနေပဲခေါ်သွားတယ်ဆိုတာဒါစိတ်ချယုံကြည်ရတဲ့သူပဲခေါ်သွားတာဒီနေ့အဖြစ်เนาะဒီနေ့အာကိုလိုရလို့ပဲခေါ်သွားတာဒါပေမဲ့တကယ်သွားပူဇော်မဲ့နေရာရောက်တဲ့အခါမှာဒီနေ့ကိုမခေါ်သွားတော့ငယ်သားတွေကိုထားခဲ့တယ်မပါလာတော့ဘူးဒီနေ့အဖြစ်သူ့အိမ်ထဲမှာသူနဲ့ရင်းနှီးကျွမ်းဝင်တဲ့သူတွေဖြစ်တော်ညာလဲဒီနေ့ဖျားကိုပေးမဲ့ကိုးကွယ်ခြင်းနဲ့မှအဲ့ဒီအရာတွေကပါလာလို့မရတော့ဆန်းနေမှာတော့ငါပါလာခဲ့တဲ့အတွေ့ညစ်တွေပြီးတော့နှောင်ချိုးတွေဖြစ်လာတယ်ဒါပေမဲ့20နှစ်မှာမပါလို့မရအောင်20နှစ်ကိစ္စကအရေးကြီးတယ်ဆန်းနေထက်ကောင်းအရေးကြီးသေးတယ်ပြောချင်တဲ့အရာကဒီနေ့ကျွန်တော်တို့ကိုဖျားကကယ်တင်ခြင်းပေးခဲ့တာအရေးကြီးတယ်မှန်တယ်ဒါပေမဲ့အသက်ရှင်သောရစ်အနေနဲ့ဖျားအတွက်ရှင်တဲ့ living life ကပိုအရေးကြီးတယ်အဲ့ဒီ living life တွေကိုသွားတဲ့အခါမှာကျွန်တော်တို့ဒီတာဝင်းမြင့်သောကုန်းကိုဖခင်ကဆွဲခေါ်သွားတယ်။ဒါပေမဲ့အဲ့ဒီတဲမှာကျွန်တော်ယူသွားလို့မရတဲ့အရာတွေခေါ်သွားလို့မရတဲ့အရာတွေကိုထားပစ်ခဲ့ဖို့အတွက်ဖြစ်တယ်။မထားဘဲခေါ်သွားရင်အပေါ်ရောက်ရင်ကန့်လန့်တိုက်ကုန်မယ်။မထားဘဲယူသွားရင်ကျွန်တော်တို့အဲ့ဒီ keys တွေအတွက်အပေါ်ဝင်တော့ဖြစ်တယ်။ဘာကြောင့်လဲ?ထမ်းပေးမဲ့မြဲလဲထားခဲ့ပြီ။ပါသွားတဲ့လူတွေလည်းထားခဲ့ပြီ။အေးဆက်ကိုယ်တိုင်းအဲ့ဒီတင်းကိုထမ်းပြီးတော့အိတ်တောင်ပေါ်တက်သွားတာအဲ့တော့လမ်းမသူမေးတယ်ဒီကြားလေးကျွန်တော်ဖတ်ပြစေထိုခါမီးရှို့စရာတင်းကိုယူ၍သားအေးဆက်အပေါ်မှာတင်ပြီးလင်အပေါ်လေးနဲ့ပြန်ဖတ်မယ်နော်ငွေငားမှာငွေသားနှစ်ယောက်တို့ဟာတင်းတို့ဒီအီအဲ၌ညီးနဲ့အတူနေရေးကြလော့ငွေငားထိမြင်းနဲ့ထင်းနေပစ္စည်းတွေထမ်းပြီးသွားတာအခုအပေါ်တက်တော့မယ်ငယ်သားလဲထားခဲ့တယ်မြဲလဲမပါတော့စဉ်းစားလို့ရှိရင်ငယ်သားထားရောမြဲလို့ခေါ်သွားပေါ့မဟုတ်ဘူးအဲ့ဒီထင်းကိုဘယ်သူမှတင်လဲလို့မေးတယ်မှာထိုးခါရေရှုစရာထင်းကိုယူသားအေးဆက်ပေါ်မှာတင်ပြီးလင်မင်းနဲ့ဓာတ်ကိုမိမိလက်၌ကင်လျက်နှစ်ယောက်အတူသွားကြည်အပေါ်ကိုတကယ်တက်တော့မယ်တကယ်ဖျားချင်တဲ့ချင်းရစ်ကိုသွားတော့မယ်အခါမှာအေးဆက်ပေါ်မှာထင်းတင်ပြီးတော့အိတ်တောင်ပေါ်တက်သွားတာဖြစ်တယ်။ကိုယ်တိုင်ထမ်းပေးသွားတာ။ဒီနေ့ဒီရာက
ဒါပေမဲ့မှဖြစ်လာမယ်ယေရှုရဲ့ပုံဆောင်ချက်တွေဖြစ်ကိုယ်တိုင်ထမ်းပြီးတော့တစ်တိုင်ကိုထမ်းပြီးဂရဏီကုန်းပေါ်တက်သွားတာဖြစ်စွန့်လွတ်ခဲ့ရတယ်ထားခဲ့ရတယ်အပူတွေပပသွားရတော့အပူတွေယူသွားလို့မရဖះချင်းနဲ့ချင်းကိုသွားမယ်ဟာအခုသက်တာဘိုးအတွက်မြဲတော်မပါတော့ငါကြည့်လူမပြောနဲ့ထမ်းပေးမယ့်အကောင်တော်မပါတော့စနေမှာထွက်လာတော့တပြုံတမကြီးပဲနော်ပျော်ပျော်ပဲလောတာလည်းပါတယ်ငါပြတ်လန့်ပြီဖះပေးမယ်ဖះပေးမယ်ဆိုရင်ထွက်လာ easy ပဲဒါပေမဲ့အခုကငါ့ကိုပေးပါလို့ပြောလာတဲ့ခေါ်တန်နဲ့သွားတဲ့ destination ဟာပြတ်လန့်တော့ပြီမဟုတ်ပဲနဲ့ပြတ်လန့်တော့တောင်မြင့်တော့အနေအားဖြစ်နေပြီအဲ့ဒီနေရာကိုလှမ်းတဲ့အခါမှာကျွန်တော်တို့အတွက်ထမ်းရမယ့်အရာတွေပါလာတယ်ငါတဘိုးကထမ်းလွယ်တယ်လူတိုင်းမိမိကားတိုင်းမိမိလဝါကားတိုင်းထမ်း၍ငါနောက်သို့လိုက်ကျွန်တော်ထမ်းရတဲ့အရာပါလာတယ်ပေးရတဲ့အရာပါလာတယ်ထားခဲ့ရတဲ့အရာပါလာတယ်အဲ့ဒါသာရင်းမြင့်သောဂုဏ်မြင့်ဖြစ်တယ်အဲ့ဒါပြလက်တန်သောဂုဏ်ဖြစ်တယ်ပြလက်တန်သောတောင်ဖြစ်တယ်အဲ့တော့ဖခင်ကကျွန်တော်ရဲ့အသက်တံမှာသာရင်းမြင့်သောအရက်ကိုဒီနေ့ဆွဲခေါ်ပါလို့ကျွန်တော်ဆုတောင်းရင်ကျွန်တော်ကိုဖခင်ကဒီလမ်းကြောင်းထဲမှာသွားစေတယ်သာရင်းမြင့်သောနေရာကိုသွားခြင်းရင်တာဝင်းမြင့်သောနေရာကိုကျွန်တော်လှမ်းခြင်းရင်ဘုရားပြင်ဆင်ထားတဲ့ပြတ်တန်သောတနည်းအားဖြင့်ပြတ်တန်သောဆိုတာမမြင်ရသေးဘူးမသိရသေးဘူးဒါပေမဲ့သေချာတဲ့တာဝင်းမြင့်သောကုန်းပြင်ကိုဘုရားဟာကျွန်တော်ရဲ့ဝိညာဉ်ရထဲမှာပို့ဆောင်မယ်လို့ကျွန်တော်မျှော်လင့်ထားရင်အဲ့ဒီလမ်းကြောင်းထဲမှာကျွန်တော်ထားခဲ့ရမယ့်လူတွေရှိကိုရှိတယ်။ခြံထားခဲ့ရမယ့်လူတွေရှိသလိုခြံထားခဲ့ရမယ့်အရာတွေရှိကိုရှိတယ်။ကျွန်တော်ရဲ့ attachment နဲ့ကျွန်တော်ထားခဲ့ရတယ်။ကျွန်တော်ရဲ့ easy သောသောကမြီးကထမ်းပေးတာအခုကိုယ်တိုင်ထမ်းပြီသောသောကတခုခုလိုရင်ကူညီပေးမဲ့ငယ်သားပါတယ်အခုဒီလမ်းမှာဘယ်သူမှမပါတော့အာပြဲသားရဲ့ထင်းရဲ့ဓာရဲ့မိရဲ့ဒါပဲပါတော့အဲ့တော့လမ်းမှာအေးဆက်ကမိကုန်းတခုမေးတယ်မီလီယံဒေါ်လာလောက်တက်မယ်အဲ့မိကုန်းကသွားချဆိုရင်အေးဆက်ကအဘအာပြဲဟိုအဘဟုခေါ်ရင်ငါသားငါရှိဟူအာပြန်ထုလေလက်မသူမေးအဖေးတဲ့သူမေးရမေကွန်းကအေးဆက်ကလည်းမိပါဤထင်းလဲပါဤရစ်ရှို့စရာဘို့သိုးငယ်အဘဲမှာရှိတယ်လို့မေးလေလက်မသူစဉ်းစားပဲငါတို့သွားပူဇော်မယ်လို့အဖေကပြောတယ်ငါထင်းထန်းထားတယ်အဖေလက်ထမဓာနဲ့မိနဲ့ပါတယ်သူကြည့်သိုးမပေါက်ဘယ်မှာလဲရစ်ကောင်းတယ်ဘယ်မှာလဲရစ်ကောင်းမေးပြီအခုကျွန်တော်တို့တာဝင်းမြင့်သောကုန်းမြင့်တွေကိုသွားတဲ့ခါမှာမိကုန်းနေရှိဘယ်မှာလဲရစ်ကောင်းဘယ်မှာလဲထင်းရှိတယ်မီးရှိတယ်ဓာတ်ရှိတယ်ဒါပေမဲ့အဓိကအရေးကြီးဆုံးဖြစ်တဲ့ရစ်ကောင်းဘယ်မှာလဲအဲ့တော့အပြန်ဒီစကားလေးပြန်ဖြေတယ်အပြန်ငါသားရစ်ရှို့စရာဘို့သိုးငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ကျေးဇူးပြုလိုက်ဆိုပြပါပြင်ဆင်တော်မူလိမ့်မည်ဟုဆိုလေပြင်ဆင်တော်မူလိမ့်မယ်အဲ့ဒါသာရင်းမြင့်တော်ကုန်းကိုသွားတာဖြစ်တယ်အဲ့ဒီလမ်းကြောင်းထဲမှာအိဇက်ကိုသူရှင်းပြနိုင်ဖို့အတွက်အချိန်မရှိဘူးအိဇက်နားလေသွားအောင်သဘောပေါက်သွားအောင်ပြောပြဖို့မရှိဘူးသူသိတာတခုကဘာလဲဆိုရင်ဖခင်ပြင်ဆင်ပေးမယ်အိဇက်ကိုဖခင်ပြန်ယူသွားရင်လေဣဇက်အစ်စ်ဖျားပြန်ပေးနိုင်တယ်။ဣဇက်သေသွားရင်လည်းဣဇက်ကိုဖျားကရှင်စေနိုင်တယ်။ဘလို့ပဲဖြစ်ဖြစ်ဖျားရဲ့အကြံပေါ်မှာ 100% သူဝန်ခံလိုက်တာ။အဲဒီစကားကိုပြောပြလိုက်ဖျားပြင်ပေးလိမ့်မယ်လို့ပြောတယ်။မချစ်မရေလေးပြောတာမဟုတ်တော့။တခါကျရင်ကျွန်တော်တို့ကမသေးကြတဲ့ခါမှာတခုဆိုအေးလေးဖျားပေးမှာပေါ့ဖျားပေးမှာပေါ့။အဲ့ဒါကျွန်တော်ကဟိုရသေးစိတ်ဖြစ်လို့မျိုးတခါကျရင်ပြောကောင်းအောင်ပြောလိုက်တာ။အခုဒီမှာအာဗြဟံပြောတာကထင်းပါတယ်မိပါတယ်ဓာတ်ပါတယ်ဒါပေမဲ့တကယ်လုံနေတဲ့ရစ်ကောင်ကိုဖះပေးလိမ့်မယ်ဖះဘလို့ပေးမလဲသူမသိဘူးဒါပေမဲ့သေချာတာကတော့ဖះပြင်ဆင်ပေးမယ်လို့ဆိုတဲ့အဖြေကိုသူဟာဖြေသွားတယ်အဲ့တော့ဒီ20ကိုဖတ်တဲ့ခါမှာကျွန်တော်ဘာလို့တွေ့ရလဲဆိုတော့အာဗြဟံလေစကားအပူမပြောဘူးလူအပူမပေါဘူးပစ္စည်းအပူမပေါဘူးเนาะဝန်းအပူမပေါဘူးကုန်းအပူမပေါဘူးလိုတာပဲပါတယ်လူတာပဲပါတဲ့တည်းမှာဘလောက်တောင်လဲလို့မင်းစကားတောင်မှလူတာပဲပြောတယ်။ငယ်သားနှစ်ယောက်ကိုမှာခဲ့တဲ့ခါမှာဒီ
picture ဤတစ်ခုလုံးကို detail မပြောပြငါတို့သွားမယ်ငါတို့ပြန်လာမယ်ဒီနေရာမှာစောင့်နေတာပဲအဲ့တော့ရှင်သောညကိုတခါတည်းမှာကျွန်တော်ကဝင်းကြီးရဲထဲမှာတာဝင်းမြင့်သောကုန်းမြင့်ပေါ်တို့လမ်းတက်ဖို့အတွက်ရည်ရွယ်ပြင်ဆင်တဲ့ဖခင်ရဲ့လမ်းကြောင်းထဲမှာဝန်ခံအသက်ရှင်တဲ့ခါမှာလူတွေရဲ့မေးခွန်းကိုကျွန်တော်မဖြေနိုင်ဘူးလူတိုင်းကိုကျွန်တော်အဖြေပေးနိုင်ဖို့အတွက်မမျှော်လင့်ထားနဲ့လူတိုင်းကိုအဖြေမရှိဘူးကျွန်တော်မှာဒါမဲ့သေချာတာတစ်ခုကငါ့ကိုဖခင်ပြတ်လက်တန်သောတောင်ကိုငါကခြေလက်နင်းနေပြီဆိုရင်ကျွန်တော်ရဲ့အသက်တာမှာရှိတဲ့အပိုလူတွေအပိုဝန်တွေအပိုဝန်ထုတ်တွေအပိုအရာတွေအားလုံးကျွန်တော်ထားခဲ့ဖို့တွေ့ဖြစ်တယ်။ဒါပြင်အရေးကြီးဆုံးကအပိုစကားပါကျွန်တော်မပြောတော့။အဲ့ဒီ picture ကြီးတစ်ခုလုံးကိုအာဗြဟံမပြောပြတတ်ဘူး။သူကိုယ်တိုင်တောင်မှပြတ်လက်တန့်သောတောင်လို့ပြောတာလေ။ဒါဆိုဖခင်ကနင့်ကို bell level ခေါ်သွားမှလုံးမင်းကျွန်တော်က detail လိုချင်တယ်သာဝိမြင့်သောကုန်းလို့ပြောတဲ့ခါဘယ်ကုန်းလဲဘလောက်မြင့်လဲဘလောက်အချိန်ရှိလဲပင်လယ်ရေပြင်အဖက်ဘလောက်မြင့်လဲကျွန်တော်လိုလိုချင်တာဘလောက်မြင့်တဲ့ level လဲသူ့ထက်မြင့်လားသူ့ထက်နှိမ့်လားဘလောက်မြင့်လဲမဟုတ်ဘူးအဲ့ဒီမင်းကုန်းတော်မှာအပြင်ဖြေဖို့အဖြစ်မရှိဘူးငါ့ကိုပြတ်တန်သောတောင်လို့ပြောနေတဲ့အချိန်မှာအဲ့ဒီတောင်ပေါ်မှာဘာဆက်ဖြစ်မလဲဆိုရဲအရာအလုံးကိုရှင်းမြတ်လူအပေါင်းကိုရှင်းပြပေးနေမှုတွေအပြင်ဟန်အချိန်လည်းမရှိလို့တကယ်တော့သူ့ကိုယ်တိုင်လည်းတိတိကျကျသဘောပေါက်နားမလဲအဲ့တော့အပြင်သဘောပေါက်နားမလဲလို့ဝိညာဉ်ရတယ်မှာကျွန်တော်တချို့မိကုန်းနေကျွန်တော်ရဲ့အသက်တိုင်းမှာကျွန်တော်နားမလဲဘူးကိုကိုတိုင်းတော့မှနားမလဲတဲ့ကိစ္စကိုလူတွေကိုကျွန်တော်ဘယ်လိုဖြေရှင်းမလဲအဲ့ဒီလူတွေကိုလိုက်နားလဲအောင်ဖြေရှင်းပေးဖို့အတွက်ကျွန်တော်စဉ်းစားနေအဲ့ဒါအပူဝင်တော့ယူသွားတာပဲနင်ဘာဖြစ်လို့ဒီလိုကိုကိုွယ်နေတာလဲလို့မေးတဲ့မိကုန်းကိုကိုလည်းမသိဘူးရှင်းရှင်းလေးပဲဘယ်လိုဖြစ်သွားတာလဲလို့မေးတဲ့မိကုန်းကိုဒီမှာပြောင်းလဲတော့လေအဲ့ဒါကို detail ပြောပြဖို့အချိန်မရှိပြောပြလဲသူတို့နားလဲမှာမဟုတ်သစ္စာနဲ့၎င်းနာဝင့်ကျင်နဲ့၎င်းဖျားကိုကိုးခွယ်နေတယ်အဲ့ဒီကိုးခွယ်ခြင်းကိုရှင်းပြခိုင်းလဲတိတိကျကျရှင်းပြလို့မရဒါဒီတဲက attachment ပြလက်တန့်သောဆွဲစကားကအရင်အရေးကြီးတယ်ပြလိုက်တဲ့တောင်မဟုတ်ဘူးနော်ပြလိုက်တဲ့ပြည်မဟုတ်နော်ပြလက်တက် you know when you see it မင်းမြင်တဲ့အခါမှာမင်းသိမယ်ဒီလိုပြောတာအဲ့တော့ကျွန်တော်ကိုးကွယ်ခြင်းတော့ဖခင်ရဲ့တိုးထင့်မှုတွေဖခင်ရဲ့ပြောင်းလဲမှုတွေဖခင်ရဲ့စကားပြောမှုတွေဝိညာဉ်ရဲ့မှာဖခင်ပြင်ဆင်မှုတွေကကျွန်တော်တို့ဒီလိုထိမှကျွန်တော်သိလာတာကျွန်တော်တို့ live ထဲမှာနေ့စဉ်ဘဝထဲမှာဖခင်ကပြင်ဆင်သွားတာအဲ့တော့အဲ့ဒီအရာအားလုံးကိုလူတိုင်းကျင့်တတ်အောင်ကျွန်တော်ရှင်းပြလို့မရဘူးအဲ့ဒီဝန်တော့ကျွန်တော်မှရှိနေရင်ဒီနေ့ထားခဲ့လိုက်တော့စိတ်မပူနဲ့ကျွန်တော်တို့အိတ်တောင်ကိုလှမ်းသွားဖို့ပဲအတွက်ရည်ကြီးတယ်ဟာလေလုယာအဲ့ဒီမိကုန်းတွေကိုတောင်အောင်မှလိုက်ရှည်ရင်ကျွန်တော်တောင်ပေါ်မရောက်တော့အဲ့အောင်မှတောင်အောင်မှပတ်နေအဲ့နှကောင်ကျန်းသာစင်တာနဲ့ပွဲပြီးသွားပြီမင်းတို့နားလေလားချစ်စွာဒီလိုလေးပူသွားတာဖះငေါ့လေဟိုးကပေါက်ချက်ခိုင်းစင်းနေတော့ဒီလိုခေါ်ခဲ့တာငါလော့ထောက်ခေါ်ခဲ့လို့ဒီလိုလေးရှုပ်ကပြီးပြီအိုးဒါတွေကိုသူ့ကိုရှင်းပြနေရင်ကျွန်တော်တောင်ပေါ်တက်ဖို့အတွက်အချိန်မရှိတော့ချစ်တော်ညီကောင်မမတို့ဒီနေ့သာဝင်းမြင့်သောဝိညာဉ်ရေးကကုန်းပြင်ပေါ်သွားဖို့လူတိုင်းကိုကျွန်တော်လိုက်ဖြည့်ပေးဖို့ကျွန်တော်မှအချိန်မရှိတော့လူတိုင်းကိုလိုက်ကျင်နဲ့အောင်ရှင်းပြပေးနေဖို့ကျွန်တော်မှအချိန်မရှိတော့လူတိုင်းကိုကျင်နဲ့အောင်လိုက်ရှင်းပြပေးနေရင်တောင်ပေါ်မှာဖះကြီးမာသောပြုမဲ့အမှုရာကိုကျွန်တော်နှောက်နေသွားလိမ့်မယ်ဒီနေ့လူတိုင်းကိုကျွန်တော်ကရှင်းပြပြီးလူတိုင်းကိုအဲ့ဒီတောင်ပေါ်ကိုကျွန်တော်ခေါ်သွားခြင်းကျွန်တော်တို့ပေါ်မှာဖះပြုတ်မဲ့အရာနှောက်နေသွားလိမ့်မယ်ချစ်တော်ညီကောင်မတခါတည်းမှာအဲ့ဒီမှာနေခဲ့ငါပြန်လာမယ်ပြန်လာပြောမယ်ပြန်လာခဲ့မယ်ဆိုလိုတဲ့ဘောကငါဘဝမှာဟိုးဆက်နှစ်ကနေအခု20နှစ်တိဖြတ်တန်းခဲ့ရတဲ့တဲမှာဒီနေ့ဖះကြီးမားစွာပြုမဲ့အမှုရာပေါ်မှာဖះအကျံစီဖះအလိုတော်ငါ့ကိုဖះကစက်နှစ်မှာထွက်လာခဲ့ရတဲ့ကိစ္စတနည်းအားဖြင့်အပြစ်ထဲကနေရွေးနှုတ်ခဲ့တဲ့ကိစ္စဒီလောက်သံပေါင်းများစွာသောလူတွေတဲကဖះကငါ့ကိုကယ်တင်ခြင်းအားဖြင့်ရွေးနှုတ်ခဲ့တဲ့ကိစ္စယေရှုအားဖြင့်ရွေးနှုတ်ခဲ့တဲ့ကိစ္စဒီကနေ့မှာအကောင့်ထဲပေါ်ဖို့အတွက်ရည်ရွယ်ပြည့်စုံဖို့အတွက်ပြင်ဆင်ထားတဲ့အရာပေါ်မှာဘယ်အရာကမှနှောင့်နှင်းမှုမဖြစ်စေခြင်းဘူးအဲ့တော့နေခဲ့ကြတော့
ဒါကြောင့်20နှစ်ဟာပြတ်သားတယ်7နှစ်ဟာ attachment တွေများတယ်7နှစ်မှာအတွေ့အတာတွေများတယ်သူလဲပါသူလဲပါဟိုကလဲယူရနေသမ ्या ယူတော့အဲ့ဒီဟာနဲ့ရပါနိုင်သမ ्या အားလုံးပါပြီးထွက်လာတာဒါပေမဲ့20နှစ်မှာအပူမပါတော့အဲ့ဒါပြတ်လန့်တော့ပြည်နဲ့ပြတ်လန့်တော့တောင်ဆိုရဲကွာချောင်းမှုပဲဒီနေ့ကျွန်တော်ရဲ့အသက်မှာငါပေးမယ်ငါဖះပေးမယ်ဆိုရဲတော့ဒီနေ့ပြတ်လန့်တော့ပြည်ကိုသွားတဲ့ခြေလှမ်းနဲ့ဖះကပေးပါဆိုရဲသွားတဲ့ခြေလှမ်းမတူအဲ့တော့အာဗြံပြောတဲ့အတိုင်းဖះပြင်ဆင်မယ်ဆိုတဲ့အတိုင်းကျွန်တော်နေစက်ဖောက်ငယ်ကိုမထို့သောတရားအတူသွား၍ဖះသခင်မိန်တော်မူသောအရက်တို့ရောက်ကြသောအခါအာဗြဟံသည်ရစ်ပလင်ကိုတီး၍ထင်းကိုခင်းပြီးလင်သားအိဇက်ကိုချီနှောင်၍ရစ်ပလင်၌ထင်းပေါ်မှတင်ထား၏မိမိလက်ကိုဆက်၍သားကိုတတ်ခြင်းကဓာတ်ကိုကန်ယူလေ၏ထိုအခါထာဝရဘုရားကောင်းကင်တမန်ကအာဗြဟံအာဗြဟံဟုကောင်းကင်ဘော်ကခေါ်လေ၏အာဗြံဟာကျွန်ုပ်ရှိပါယူလျှောက်လင်ထိုလူလင်ကိုမထိခိုက်နှင့်အလင်းမပြုတ်နှင့်သင်သည်ဖျားသခင်ကိုကြောက်ရွံ့သည်ဟုယခုငါတည်၏အကြောင်းမူကားသင်ဤသားသင်၌တယောက်တည်းသောသားကိုငါကိုသားကိုငါတောင်း၍သင်သည်ငါကိုမငြင်းဟုမိန့်တော်မူ၏ထိုအခါအာဗြံသည်မျှော်ကြည့်၍မိမိနောက်ခြုံပုံး၌ညှိလျက်ရှိသောသိုးကိုမြင်လေ၏ထိုသိုးကိုသွား၍ယူပြီးလျှင်မိမိသားကိုစားမိရှွာရစ်ကိုပူဇော်လေ၏ထိုရက်ကိုယေဟောဝါယွရေဟုအာဗြဟံသည်တမုတ်လေ၏ထိုသောနှင့်တောင်ပေါ်မှာကျေးဇူးပြုလိုက်ဆိုပေးပါတောင်ပေါ်မှာသာဝရဖျားပြင်ဆင်တော်မူမည်ဟုယနေ့တိုင်အောင်ဆိုလေရှိတောင်ပေါ်မှာသာဝရဖျားပြင်ဆင်မယ်အဲ့ဒီပြင်ဆင်ခြင်းဟာတောင်အောင်မှာမဟုတ်အဲ့ဒီပြင်ဆင်ခြင်းဟာငါပြလက်တန်တော်ပြီမှာမဟုတ်အဲ့ဒီပြင်ဆင်ခြင်းကငါပြလက်တန်တော်တောင်ပေါ်မှာဖြစ်အနောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာနောက်မှာဘုရားကပြင်ဆင်ထားပြီးသားပြီးမယ်ဆိုတဲ့အရာနဲ့အလုံးစုံနဲ့တက်သွားတဲ့ခြေလမ်းထဲမှာအပေါ်ရောက်တဲ့အခါမှာတကယ်တမ်းပြေးလိုက်တာဘုရားပဲဖြစ်တယ်အာဗြဟံမင်းရဲ့အချစ်ဆုံးသောသားကိုငါ့ကိုပေးပါလို့တောင်းပေမဲ့တကယ်တမ်းတော့ဘုရားကအချစ်ဆုံးသောသားကိုကျွန်တော်တို့အတွက်ပေးခဲ့တာဖြစ်တယ်ဟာလေလုယာသူကပြန်ပေးခဲ့တာတောင်ပေါ်ကိုထင်းထန်းပြီးတက်သွားပေမဲ့တောင်ပေါ်မှာအိဆက်အစာသိုးတငယ်ကိုအစာထိုးပေးခဲ့တယ်။အဲ့ဒီသိုးတငယ်ဟာတောင်ပေါ်ကိုတစ်တိုင်ထန်းပြီးတက်သွားတဲ့တလောကလုံးရဲ့အပြစ်ကိုစောင့်သွောင်းတဲ့ဖခင်ရဲ့သိုးတငယ်ဆိုတဲ့ယေရှုပဲဖြစ်တယ်။တနည်းအားဖြင့်အဲ့ဒီတောင်ပေါ်မှာတကယ်တမ်းပြန်ပေးလိုက်တဲ့အရာကဖခင်ပဲဖြစ်တယ်။အဲ့တော့ဆက်နှစ်မှာပေးလာပေးတယ်။20နှစ်မှာပေးမယ်လို့မပြောဘူးပေးပါဆိုတဲ့အရာနဲ့ခေါ်တယ်ပေးပါဆိုတဲ့အရာရဲ့ခေါ်သံနောက်မှာဖခင်ကထပ်ပြီးတော့ပေးခဲ့တယ်အဲ့ဒီဖခင်ထပ်ပေးတဲ့အရာကစနစ်ကပေးတဲ့အရာနဲ့မတူတော့မတူတဲ့အပြစ်ကိုစနစ်မှာလူမျိုးကြီးဖြစ်စေမယ်လူမျိုးတကာကောင်းကြီးဖြစ်စေမယ်ဆိုတဲ့ဂတိတော်ရဲ့ပြည့်စုံခြင်းအရာအားလုံးကိုနောက်ဆက်တွဲမှာဖြစ်စေမယ်ယေရှုရဲ့ပုံဆောင်ချက်အားလုံးကိုဒီ20နှစ်မှာဖခင်ကဖြစ်စေတာဖြစ်တယ်အဲ့တော့ခြေတော်ကြီးကိုမမောက်ဒီနေ့ညနေမှာကျွန်တော်နှုတ်ခွတ်တော်နဲ့သူစင်ကျင်တယ်အသက်တာထဲမှာကျွန်တော်ကဖခင်ကခေါ်နေတယ်ဘယ်ခေါ်လဲငါပြတ်လန့်တော့ပြီဘာလို့ဖခင်ပေးမလဲကျွန်တော်အင်းစနစ်ကိုဒါကြိုက်စနစ်ဒါကြိုက်တယ်မင်းကိုကောင်းကြီးပေးလို့ငါကောင်းကြီးပေးပြောမင်းကိုချိန်ဆဲလို့ငါချိန်ဆဲမယ်ဆိုရင်ခရီးတော်ကျွန်တော်ဒါကြိုက်မှန်တယ်ပေးမယ်ဆိုတဲ့အရာနဲ့ကျွန်တော်ဖခင်ကထုတ်ခေါ်ခဲ့တယ်အသက်တာမှာပေးခဲ့တယ်တိဆောက်ခဲ့တယ်ပြင်ဆင်ခဲ့တယ်ရည်ရွယ်ခဲ့တယ်ကျေးဇူးပြုခဲ့တယ်တပံအခုဖခင်ကကျွန်တော်တို့ကိုပေးပါလို့တောင်းတယ်ပေးပါလို့တောင်းတယ်ရွှေတောင်းတာမဟုတ်ငွေတောင်းတာမဟုတ်အလှငွေကောက်တာမဟုတ်ကျွန်တော်တို့ရဲ့ everything ကိုတောင်းတာ is this ว่าအရာခတ်သိမ်းမယ်သူ့ရဲ့အရာခတ်သိမ်းမယ်တချို့တော့မဟုတ်ဘူးနော် 50% မဟုတ်ဘူး 75% မဟုတ် 99.99% မဟုတ် 100%တရားရာခိုင်နှုန်းအေးဆက်ဆိုတာသူ့ရဲ့အရာခတ်သိမ်းမယ်ပေးပါအဲ့ဒါပေးတဲ့အရာကိုငါပြလက်တန်တော့တောင်းလို့ခေါ်တယ်ဒါပေမဲ့စနစ်ကထွက်လာတဲ့73မှာဖျားထားမတောင်းသေးဘူးဖြတ်တန်းစီခဲ့တယ်ဖြတ်တန်းစီခဲ့တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖျားကဖြတ်တန်းစီခဲ့တယ်အသက်လွတ်ရမကအသက်နဲ့ပြည့်စုံသောဘဝတွေမှာသွားဖို့အတွက်ဒီနေ့ဝိညာဉ်ရတယ်မှာကျွန်တော်တို့ဖြတ်တန်းစီတယ်လူတွေနဲ့ပေးတွေ့တယ်ခံစားချက်တွေရှိတယ်နာကျင်ချက်တွေရှိတယ်ခြေကွဲမှုတွေရှိတယ်
变塌了也是的，受伤多了也是的，皮下变白了也是的，牛也是捏的是的，皮下穿破也捏的是的，底下那皮下个摔垮了。别个一路他来路面，我变了张多刀，毛一刀。这种不好嘛？今天我变了张多刀，是不啦？是的呀，阿龙背部都皮下垮了，一刀不嘛？他们这个人哦，皮下个都背进了，一刀垮了，晓得？这个人哦，背进了，土刀不嘛？刀皮下变身嘞，一里变身木骨，刀奥嘛？这种苗里路苗。哎，一当我进入大部队，医院变身来看嘛，没路嘞！哎呀，把这苦嘛，修大部队，什么苦呢？修大路没有？天也米也大也一高也，但是偏紧呢。啊，偷来几面子修大嘛，偏紧呢，这路没听呢，就是路多的。苗苗比你的偏紧呢，苗苗比你偏紧呢，我偏要路紧呢，也被偏要紧呢，是啦，晓得。哎，古都讲出门娘嘛，都是爱得，大妈最多，一年六都是爱啥啥，但没一头爱人呢，都是爱得搞我，那一头苗比罗啥吧？但一头我都另外超过不了呢。不隆重啊，不隆重，这刚在那捏的，看谁那面了不隆啊？谁面阿公阿公，谁面都得想弄代表，我们来逗他们，没喽，没喽。这刚呗，这苦呗，这吃呗，真的是。谁面啥的面子有？阿公侬心里比老高给咱们喽，得要呗，得要呗，得要多度也难看见，哈利路亚，得要多度也别失去。第二道都也真的是真哈，西子面这个马路嘛，线路阿龙转，啊，别路虽然别的，第二位，说了就那培养个，管的地铁管的地，就那个设备呢，把那都来了没？就那屋里，消费线阿米嘛，多比路都没有哎，你看那路上么，哎嘛，西啊小的阿龙多比了，偷多。公路，崩了别拆，崩没山了，别那么差个。路来了，路哪里个么？路哪里个？啊，不里个？那天呢，没事事嘛，晓得一下的，没在打的，过没路子，等下边没路子了，阿龙，这开始我赔阿龙的 ，I give you everything， 说是咖哩，这没路子了，阿龙赔了。哎，这路来没路子，我赔吧的，这路子来没路子，我过偏赔吧的，没理，啊，这路子了。No, di kalem lo jenok kerupi bare, no, kerupi yang pide, aku pide, everything, I give you everything sura, jenok tema malu jenek ya, alu, piau pide, amnya ipe, wah piau jenek mau, mau aku piau ka, tu down ne ya, lihat aku berdu jenek sira, amnya ipe malu, osu ipe malu, jenia ipe, kebau nasen deka, piau jenek sira down boma, breathe machine, cedoni kumaru, breathe machine.山下爸爸，你要把那的不认得人打给的，不认得么把我，不认得么把我，路么把我，啊！这个把来了没？一些水一搞么？等你那边一些水那龙那边一些水也看到没？哎，你也个培养过几年水了？几年比培养也好而已。哎，你年嘛培养个变来变身变来变的，这种道门江西的面的庙里的面也太培养哈，只有变身变给他变的。阿边那个来起来的看嘛，全部他妈新的多数的牙疼，这种六年的不老板们苗的现在不牙也大，拉皮阿子一看皮肤，都个拉干部出来，西门根的皮牙个变成医院给他皮的。知道你个么？哎呀，这种也 daily life 的嘛，不都妈妈们写，不都妈妈写，什么马来毛，什么马来毛，你身体嘛，这种那龙的，这种 everything 皮牙个，毕竟哈皮牙真的的。哎，那别人那都当不的，别变身白马包，别变身白马包，别变身白马包，就你自家表里面嘞。咱们当包马皮啊，变身的，头也当包马皮啊，变身白，当奥马马变身。大家不是念的吗？这种心情啊，别人那都屁股锻炼了，别人那都当我锻炼了。
တပုံတပင်အုပ်စုနဲ့တအုပ်တမနဲ့လော့တာနဲ့သွားနေသေးရင်တော့သိကြရဲ့ကျွန်တော်ပြလည်းတော့တီကိုသွားနေတော့မရှိသေးဘာမပါတော့ဘာမပါတော့အကုန်ထားခဲ့ everything နှလုံးသားနဲ့ဘဝနဲ့ဖယားနဲ့ထင်းရဲ့မီးရဲ့ဓာရဲ့ရစ်ကောင်ဓာပဲအပူမပေါင်းအပူလည်းမပြောတော့တက်နေပြီဆိုရင်ကျွန်တော်တို့ဟာတာဝီမြင့်တော်ဖယားရှင်ပြင်ဆင်ထားတဲ့ပြလက်တော်တောင်ကိုဥတီနေပြီဖြစ်တယ်အဲ့ဒါအမြင့်ဖြစ်တယ်အဲ့ဒါအမြင့်အဲ့ဒါ higher ground အဲ့ဒါ higher level ဖြစ်တယ်တရားတွေဟောတတ်နေတာ higher ground မဟုတ်ကျမ်းစာတွေမိုးပြောင်သင်နေတာ higher ground မဟုတ်အသင်းတော်ထဲမှာခြေချเสียနေရမရှိလောက်ပြည့်ချက်နေတာ higher ground မဟုတ်နာမည်ပြောလိုက်တာနဲ့တကဘာလုံးကသိနေတာhigher ground မဟုတ်မတလုံးနဲ့တော့မင်းနှလုံးသားကိုငါမြင်တယ်ငါကျင်တတ်ပြီငါကျင်တတ်ပြီငါကျင်တတ်လွန်းလို့မင်းပေးစရာမလိုတော့ဘူးငါပဲပေးတော့မယ်ဆိုရယ်ဖခင်ကျင်တတ်ခြင်းဖြစ်တယ်အဲ့ဒါ higher ground ဖြစ်တယ်ဒီနေ့ကျွန်တော်ရဲ့ဘဝအသက်တော်ဖခင်ကတောင်းလာတဲ့ခါမှာကျွန်တော်ရဲ့နှလုံးသားကိုဖခင်ကတောင်းလာတဲ့ခါမှာ yes ကိုတော့ပေးလိုက်ပြီးတဲ့ခါမှာဖခင်ကကျင်တတ်သွားတာဖခင်ကျင်တတ်လွန်းလို့မင်းမဖင်းနေတော့ငါကပဲပေးပြစီဆိုတဲ့နေရာက higher ground ဖြစ်တယ်အဲ့ဒါဝိညာဉ်ရာထဲမှာမြင့်သောနေရာဖြစ်တယ်လောကကသတ်မှတ်ထားတဲ့ higher ground မဟုတ်ဒီလိုပြောရင် higher ground လူတိုင်းတက်ချင်မှတက်ချင်တော့မတော်ပါဘူးတာကြီးပြလက်တန်တော့ပြင်းနေရင်ကျင်းနေပါပြီအေးပြလက်တော့ပြည်တော်ကိုမလော်တာနဲ့ခြာလက်ပတ်ရမ်းနေတာမဟုတ်ချစ်တော်ညီကောင်ဖခင်ဟာပြလက်တော့ပြည်လောင်းတဲ့အာပြန်ကိုထုတ်ခဲ့တာမဟုတ်ပြလက်တော့တောင်းရှိတယ်။တင့်ကိုပြလက်တော့ပြည်လောင်းနဲ့ကင်တခြင်းပေးခဲ့တာမဟုတ်ဘူး။ပြလက်တော့တောင်းရှိတယ်။မြင့်မာတော့တောင်းဖြစ်တယ်။အဲ့ဒီအရာကိုတင့်ကိုအောင်မြင်စေခြင်းနဲ့တောင်းရဲ့အထက်ထဲမှာလောကကလက်ခုပ်တီးနေတာထက်ဘုရားကကြည်ပြီးတော့ဂျင်းနေတယ်။အဲ့ဒါငါသား။အဲ့ဒါအာဗြဟံ။ငါတန်တဲ့သူ့ကိုဟိုးပြည်ကနေဆွဲထုတ်ခဲ့တာ။တန်တယ်အဲ့ဒီကျင်းတဲ့ချင်းဟာဖခင်နဲ့သက်တော်ရစ်ဖြစ်တယ်ကျွန်တော်ခလောက်တူတူမတည့်အောင်ဂျေဇုပြည့်ဝါရှင်တန်နဲ့တူကျွန်တော်ရဲ့ကြားနှုတ်ကတော်မှာကျွန်တော်ပြန်လည်၍ဆင်ခြင်အောင်ဒီနေ့ညနေကျွန်တော်ဘယ်နေရာကိုဥတည်နေလဲတာဝင်းမြင့်သောကုန်းမြင့်ကိုဥတည်နေရလားပြလည်တော်ပြည်ကိုဥတည်နေရလားဒီနေ့ဖခင်ကတော့ကျွန်တော်ကိုပြလည်တဲ့သောတောင်ကိုအိမ်လုံးနေပြီနှုတ်ကတော်ကိုကျွန်တော်ကြားခဲ့ပြီအဲ့ဒီတောင်ကိုအပူယူသွားလို့မရအောင်အဲ့ဒီကိုကိုကျင်းဟာ personal attachment နဲ့ကျွန်တော်ကိုကိုွယ်လို့မရအောင်လူမျိုးရေး attachment နဲ့ကျွန်တော်ကိုကိုွယ်လို့မရအောင်ကျွန်တော်ကြိုက်နှစ်သက်တဲ့ကျွန်တော်ရဲ့ attachment နဲ့ကျွန်တော်ကိုကိုွယ်လို့မရအောင်ဖခင်နှစ်သက်သောအရာနဲ့ကျွန်တော်ကိုကိုွယ်ဖို့ဖြစ်တယ ဆလစင်ကြောင်ဒီနေ့ကျွန်တော်ဘယ်ကိုဥတည်နေလဲ
ဒီနေ့ပြလက်တန်းတော်တောင်ကိုဘုရားကရည်ဝင်နေတာဖြစ်တယ်ထိုပြလက်တန်းတော်တောင်ပေါ်မှာကျွန်တော်တို့တွေ့ပြင်ဆင်ထားတဲ့အရာကထိုတောင်ပေါ်မှာပဲရှိတာဖြစ်တယ်တောင်ကြီးမှာမရှိဘူးပြလက်တန်းတော်ပြည်ထဲမှာမရှိဘူးယေဟောဝါကြီးလို့ယနေ့တိုင်အောင်ခေါ်တွင်ဖို့အတွက်ဘုရားရဲ့ပြင်ဆင်ခြင်းဟာထိုတောင်ပေါ်မှာပဲရှိတယ်အဲ့ဒီမြင်သောအရာအတွက်ကျွန်တော်ရဲ့အပူတွေကိုကျွန်တော်ဒီညနေမှာခြံထားပွဲအောင်ကိုယ်တိုင်ထမ်းပြီးတက်သွားတဲ့တောင်ကုန်းဖြစ်တယ်တောင်ကြီးထီတော့သေလာပြီးတယ်တောင်ကြီးထီတော့ပြိသက်ပါတယ်တောင်ကြီးထီတော့စပုတ်ပေးတဲ့လူတွေပါတယ်တောင်ကြီးထီတော့ခေါ်လာလို့ရသေးတယ်ဒါပေမဲ့အဲ့တောင်တကယ်တမ်းတက်တဲ့ခါမှာကိုကိုတိုင်းပဲထမ်းမိတက်ရတာဖြစ်တယ်မိမိလဝါကားတိုင်းမိမိထမ်းပြီးတက်ရတာဖြစ်တယ်ဒါပေမဲ့အဲ့ဒီအပေါ်မှာဖះပြင်ဆင်ထားတဲ့အရာရှိတယ်။ဖះရဲ့နှစ်သက်ခြင်းရှိတယ်။ဖះရဲ့ကျေနပ်ခြင်းရှိတယ်။ဒါကြောင့်ကျွန်တော်ယူချိန်မှာပြင်ဆင်အောင်။ဘယ်အရာတွေကကျွန်တော်တောင်တဝက်မှာလေးပင်နေရလဲ။အပိုတွေယူသွားရင်ကျွန်တော်လေးလိမ့်မယ်။အပိုလူတွေခေါ်သွားရင်ကျွန်တော်မောလိမ့်မယ်။အပိုစကားတွေပြောနေရင်ကျွန်တော်ပို့ပြီးရှင်းနေရလိမ့်မယ်။ကျေးဇူးရှင်ဖေဟာဒီနေ့ညနေမှာနှလုံးသားတက်တာတည်တည်ကိုပြန်လဲပြင်ဆင်တိဆောက်ပါတယ်ဒီနေ့ကိုရဲစကားအသံကိုတာမင်းတို့ပြန်လဲ၍အသက်တာနဲ့ရှင်ထိုးပိုင်းချပါတယ်ပြလက်တန်သောပြည်ကိုဥတည်နေရလားပြလက်တန်သောတောင်ကိုဥတည်နေရလားအသက်တာမှာတာမင်းတို့ပြန်လဲ၍ပိုင်းချနိုင်သောအမှုရာကိုဖြစ်စေသောဂရိဥပစေဆရာကိုကျေးဇူးတင်ပါတယ်ဆလေးခွဲချားစီပါကိုရောပြင်ဆင်ပေးမယ့်အရာကိုရောကျင့်နေစင်မယ့်အရာကိုရောတည်ထားပေးမယ့်အရာပေါ်မှာဝန်ခံတတ်သောအသက်တာဖြစ်စီပါအချစ်ဆုံးသောအရာကိုကိုရောတောင်းတဲ့အခါမှာဟုတ်ကဲ့လို့ဝန်ခံတတ်တဲ့အသက်တာသာမန်အသက်တာမှာကိုရောဆက်လက်၍ပြင်ဆင်တည်ဆောက်ပါကိုရောပြင်ဆင်ပေးမယ့်အရာကိုရောလုပ်ပေးတဲ့အရာကိုရောတည်ထားပေးတဲ့အရာအားလုံးတဲ့ကျေးဇူးတင်ဒီနေ့ဣရှမေလကိုအာဗြဟံလှုပ်ပြမယ်ခါမှာဣမှုအလွန်ခတ်တယ်လို့ပြောခဲ့ပေမဲ့ဣဇက်ဆိုတဲ့အရာကိုပြီးဖို့မှာအာဗြဟံစကားမပြောတော့ပါဒီတိုင်းစဉ်းစားရင်တော့အလွန်ခတ်တယ်လို့သာမျိုးထင်ပေမဲ့ဒီနေ့ကိုတော့လှုပ်ပေးတဲ့အခါမခတ်ပါကိုယ့်ကိုလှုပ်နေရင်တော့ခတ်ပါသေးတယ်ကိုယ့်ကိုလှုပ်နေရင်တော့တောင်ပေါ်လှမ်းနိုင်ဖို့အတွက်ကျွန်တော်မအားမရှိပါဘူးထားရစ်ခဲ့နိုင်ဖို့အတွက်ခွန်အားမရှိပါဘူးဒါပေမဲ့ကိုရောလှုပ်ပေးတဲ့ခါမှာပြလက်တော်တောင်ပေါ်မှာခြေနဲ့တော်ရစ်ကိုဖြစ်စီဖို့အတွက်ဒီနေ့ညနေမှာသာမန်လို့ဝန်ခံပါတယ်ကိုရောလှုပ်ပေးခြင်းအရာပေါ်မှာသာမန်လို့ဆွဲလန်းသဘောတူပါတယ်ဆက်လက်တိဆောက်ပါအယောက်ဆန်လုံသားအသက်တာဘဝသက်ဆိုင်သူမိသားစုတယောက်ဆန်အသက်တာမှာ Great Jesus တော်ညီသက်ခြင်းနဲ့ပြင်ဆင်သောအကျိုးကျေးဇူးမင်္ဂလာသည်ဒါ၏ထင်ရှားစွာတိဆောက်ကျေးဇူးပြုပါမိကြောင်းချီးမွမ်းကိုးကွယ်လျက်အမြင့်ဆုံးသောခရစ်တော်ဖျားနာမ၌ဆုတောင်းအပ်နိုင်ကြပါဖျား